Pautan, Puse me, Dhamma, Puse me, Thanga, Puse me, Pusa, by a Shemya Pia. Chanamya, Pona to Vidin, Saya, Naito, Yanko, Yoto, Ma, Sata, Vidime, Aparita, Tamisha, Kunetadmia, Alam, Kosingapcha, Chamba, Chanda, Basita, Usa, Panama, Nokon, Sata, Apare, Usa, Panama. တနင်းငယ်တာသည်ညကံကြမှာကံစားတာတွက်ချက်စစ်စစ်တာအခိုင်မှဆိုရင်တနင်းငယ်တာသည်ညဟာကံကြမှာကံစားတာဟာလေးလပိုင်ဧပြီလလေးလပိုင်ဧပြီလ၈ရက်နောက်ပိုင်းမှာကံကောင်းခြင်းလက်ပွင့်ခြင်းလုပ်ငန်းစီပါဖြစ်ထွန်းခြင်းအကျန်းစီရည်ရွယ်ချက်အောင်မြင်ခြင်းအကျိုးကျေးဇူးခံစားအောင်မြင်မှုအကျိုးကျေးဇူးကောင်းကျိုးဖြစ်ထွန်းမယ်လက်တော်မှာစိတ်ဆင်းရဲကိုဆင်းရဲစိတ်ပန်းကိုပါလူပန်းဖြစ်ရတတ်တယ် ဧပြီလ၈ရက်နောက်ပိုင်းမှာစာတောက်ကုန်ရေထွက်ကုန်ဩအင်ကြီးအင်ညာရေမိသားစုကိစ္စတွေအောင်မြင်နိုင်တယ်ဧပြီလ၈ရက်ပူရဲ့၁၀ရက်နောက်ပိုင်းလားကုန်အတော်တွင်တဲ့ဧပြီလမှာတနင်္ဂနွေသားသမီးများအကျိုးပြုမယ်ခိုင်ရန်ဒေါသတတိထားရမယ်စကားများလားရံဖြင့်ငင်းခုန်လားလုံငေးပြဿနာကိစ္စတွေတတိထားပေးဖို့လိုအပ်မယ်အရှုပ်ကိစ္စရက်တွေမှာစေတနာကဝေဒနာဖြစ်တတ်တယ် ไคไคตาชานโลดาชานมูราเลดิจ่องเตยตัดไอ้หนองยิมาปริปักขจ่องยะเดเล่นดะกั่วเมยาดะกั่วโอกั่วไอ้หนองกั่วกั่นจามาผิดไคงแท้มาป่าเวนิดิแน่ๆเลยกะยุใส่ไปมาซองเยซองเยเน้นน่ะดิมาสรุษิยตะแน้นลาตาตะมีตอกจาตาตะมีตรงเนี่ยตะหัสสะตะมะติมะญัตโตจ่องเตยตัดเดใส่ตะพอดาไต่ใส่มุอาเนดาใส่ปั้นดูปันผิดตาเมจ่องเตยไคงแท้มาป่าเวนิดิกะยุใส่ไป จามายิกันจามาจามายิสาตาสัสสะตะอไคมาสุยออันนามุมอราอสามัจจิวันเปียววันช้อผิดปอตัดตะอั่วตะกูละเอปรละจามายิไปงอะทุกะยุใส่ไปงอเสียอะเนเนเมตตายักขันพะยาสิเอปรละเลลาไปชิยะนอกไปกะนี่ซะปิ๊ดอ ဆေရထပ်ပိုင်းနဲ့မှာအကြံစီတွေငွေကြေးကိစ္စရက်တွေလုပ်ငန်းရေးကာနာပိုင်းနေအောင်မြင်မယ်ကောင်းချိုးထူးကြမယ်လုပ်ငန်းစီပါကောင်းချိုးထူးကြကြအောင်မြင်ခြင်းလို့ဖြစ်ထွန်းမယ်နည်းနည်းလေးဒေါသစိတ်ကိုထိန်းရမယ်အရှုပ်ကိစ္စရက်တွေမှာစေတနာကဝေဒနာဖြစ်တတ်တယ်တို့တာဘာပေါ်မှာလဲမတရားလုပ်တတ်တဲ့စာတာမဟုတ်စိတ်ပျော်ဖို့ပြောင်းနေထိုင်တတ်တယ် ကျွေးဖို့၊မွေးဖို့၊စိတ်ရင်းစိတ်တက်သလားတရားကလည်းကောင်းပါလေ။စီပိုင်းလုပ်ငန်းမှာငွေကြေးကိစ္စရက်တွေရောင်းကုန်ပစ္စည်းတွေပယ်ပြောင်းနှံ့ဈေးကောင်းရမယ်။ကောင်းချိုးထူးကြမယ်။လုပ်ငန်းစီပါဖြစ်ထွန်းမယ်။နည်းနည်းလေးဒေါသစိတ်ကလေးထိန်းရမယ်။အရှုပ်ကိစ္စရက်တွေမှာကစေတနာဝေဒနာဖြစ်တတ်လို့ရောင်းရွေးဝယ်ရေးလုပ်ငန်းကိုင်ရာစီးပွားရေးကို အထုနဲ့ကယူဆိုင်ပေးဖို့တတိပြုတ်ပေးဖို့ဆရာလေးနဲ့မေတ္တာရက်ခံနေပေါ့နော်ဆက်လက်ပြီးတော့ဆရာလေးနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်ငယ်ရွယ်ပြိုရွယ်သူတို့ရဲ့အရှိရေးကံစာတာကောင်းပါမယ်တနင်္ဂနွေသားသမီးများအရှိရေးကံစာတာကောင်းရမယ်မြောက်ဖက်ချမ်းမြောက်ရဲ့ပိုင်ခရီးသွားတာလာတာကယူဆိုင်ပေးရမယ်စိတ်နဲ့လက်နဲ့ဒေါသများလုံးမရ ဆွဲကားတော့ကောင်းပါတယ်တတိယတော့ထမြက်ပါတယ်လုပ်ငန်းရေးပိုင်းဆိုင်ရာလည်းကောင်းမွန်ဖို့စားတာရှိတယ်မိမိတို့လက်အိမ်မှာပစ္စည်းပစ္စာပျက်စီးဟာလာအတုံးမတဲတဲ့ပစ္စည်းပစ္စယဟာလာအဝေးအထဲတနည်းအားဖြင့်အုတ်ခွက်ပကံအတုံးမဆောင်တဲ့အင်ကြီးပစိုးတို့စွန်ပြေးပေးပါနော်ကောင်းကျိုးတို့ဖြစ်လာမယ် ဧပြီလ၅ပိုင်းတော့စာတာလေးကလည်းညံ့သေးတယ်ဧပြီလတရက်ကနေရှိရင်ဒီပထမအပတ်ကတော့အစင်မပြေသေးဘူးဘေးကျန်နဲ့ကြရင်ဆိုင်ဖြစ်ရှင်းရအောင်မယ်ငွေကြေးကိစ္စတွေမိသားစုရဲ့အရှုပ်ကိစ္စရက်တွေဟာစိတ်ပန်းလူပန်းဖြစ်စေမယ်နည်းနည်းလေးစိတ်ရှိပေးပို့ဒိဋ္ဌပေးပို့ဆရာလေးနဲ့မေတ္တာရက်ခံပါစေနော်တလာလုံးလုံးမှာမိမိရဲ့ကံကြမ္မာ မိမိရဲ့ကံစာတာလေးပေါင်းမှုစေလို့တက်တဲ့ဘဲကလာဟင်းတစ်ခွက်ဧပြီလတနင်္ဂနွေနေ့မှာရုံယုံကြည်ကြည်ကတ်လို့ပို့ဆောင်ပေးပါတော့ဆရာမင်းနဲ့အထုမေတ္တာရက်ခပါစေမိမိမွေးနေ့ဧပြီလတနင်္ဂနွေနေ့မိမိတို့နေအိမ်မှာနော်ဘဲကလာဟင်းတစ်ခွက်စွန်းတော်ကပ်ပေးပါဘဲကလာဟင်းစွန်းတစ်ခွက်ကတ်လို့ချင်းအဖြစ်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းအတိုက်အခိုက်ကံစာတာညံပြင်းနေတာကံစာတာကနိုင်နေတာ
ာသမီးခင်ဗျာလေးကိငနဲ့ရှော့ကိငနဲ့တုံညာကိငနဲ့များဟာဧပြီလမှာကောင်းကျိုးတို့ထူးခြားပဲ
အဖြူရောင်အစိမ်းရောင်တို့အကျိုးပြုစေမယ်။ကောင်းကျိုးတို့ဖြစ်ထွန်းမယ်။လုပ်ငန်းရေးပိုင်းဆိုင်ရာအကျိုးထူးခြားမယ်။မြောက်ဘက်ကိုခရီးသွားတာလာတာခရီးဆိုင်ပေးမယ်။တန်နလာသားသမီးတောက်ကြသားသမီးတို့တဟဆတာမတိမမြဖြစ်တတ်လို့အထုခရီးဆိုင်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခပါရစေ။မင်္ဂလာပါဆရာရက်ပေးနေမယ့်အပရိသတ်ဓမ္မရှင်ခုနှစ်သားသမီးကိုစိတ်ငပ်ဖြာကြမ်းမှချမ်းသာပါစေ။တန်နင်းငယ်သားသမီးလိုရာစာတပြေဝပါစေလို့ဆက်ဆုတောင်းပေးတယ်နော်။ဆက်လက်ပြီးတော့တန်နလာသားသမီးရဲ့ကံကြမ်းမှကံစာတဟော့စတန်လေးလပိုင်းဧပြီလရဲ့စာတလေးကိုဆရာဆွေးနွေးပေးပါမယ်။တနင်္လာသားသမီးများခဏတနင်္လာသားသမီးများရဲ့ခံချာမှာကန်စာတာဆက်ဆက်တဲ့အခိုက်မှာစွတ်စွတ်ယုံမဲ့ဖွဲ့ခံရတတ်တယ်။တနည်းအားဖြင့်အရှုပ်ကိစ္စရက်တွေကစေတနာနဲ့ဆောင်ရွက်ပြီးတဲ့ကိစ္စတွေကဝေဒနာဖြစ်တတ်တယ်။ယုံမြင်ကဏအမုန်ခင်းကိစ္စရက်ရွာတငတ်ချင်းမိတ်ဆွေတို့ကိစ္စတွေအထုသတိသာပြီးဆောင်ရွက်ပေးရမယ်။အာမခံသတ်သိလိုက်လက်မှတ်ရေးထုတ်လုံဝေးကဏပိုင်ကယူဆိုင်ပေးပါ။အရှုပ်ကိစ္စဟာစေတနာဝေဒနာဖြစ်တတ်ပြီးတော့ကိုယ်စားဒုက္ခရောက်တတ်တယ်။ယုံမြင်ကဏဌာနဆိုင်ရာလုံငန်းရေးကိစ္စကယူဆိုင်ပေးပါစာရွယ်စာတမ်းမပုံတင်အိမ်တော်စုစရာတံမိုးကြီးပစ္စည်းပျောက်ပြက်ပစ္စည်းဖြစ်ရတတ်တယ်။နိုင်ငံရေးချလုံငန်းကိစ္စရက်တွေအောင်မြင်မယ်။ပြည်ပပညာတော်သင်ကိစ္စတနည်းအားဖြင့်လုံငန်းစီးပွားလှုပ်ဆောင်မှုကိစ္စရက်တွေနဲ့ပတ်သက်ပြီးအောင်မြင်မယ်။လုံငန်းရေးပိုင်းဆိုင်ရာကောင်းကျိုးထုတ်မယ်။ငွေကြေးကိစ္စရက်တွေအောင်မြင်မယ်။အကျွေးအမိတွေကျွေးမှုကိစ္စတွေဆက်နိုင်မယ်။ကောင်းကျိုးထုတ်ကြမယ်။တတိပြုဟာမှာကအလောတကြီးစိတ်လောကိုလောဒေါသလောမဖြစ်အောင်တတိထားမယ်အချုပ်ကိစ္စရက်တွေမှာဒေါသပေါက်ပဲတက်ဧပြီလဧပြီ56တင်းညအလဲမတိုက်ခင်တဲ့စာတာညတင်းညပြီးဟောပတ်မှာဆိုရင်စာတာကောင်းစားမယ်လေးလာပိုင်းဧပြီလ56လာကုန်အထစ်ဧပြီလ30ရက်နေ့အထစ်လောရင်စာတာတွေပြေးပါမယ်ကုသိုလ်ကံတွေထူးခြားမယ်တကောကြီးဖရာပုံမျော်ရမယ်ကုသိုလ်ကံကောင်းမယ်အတိတ်ကမိတ်ဆွေတွေနဲ့ပတ်သက်တဲ့လုပ်ငန်းရေးကယူဆိုင်သူတပါးသားရေးသမီးရဲ့ကိစ္စကြောင့်နာမည်သိခါကြတာပြောဆိုခံရတာလေကြုံတွေ့ရတတ်လို့စားနေတဲ့ကယူဆိုင်ပေးဖို့မေတ္တာရက်ခံပြရစေကောင်းကျိုးတွေခံစားရမယ်နောက်တံပိုးကြီးဖြစ်စေအဖို့တံပစ္စည်းလက်ဆောင်ရတာကန့်ထူးတာတွေကြုံတွေ့ရမယ်ကုသိုလ်ကံတမှုထူးခြားမယ်။နန်းနယ်လေးတတိထားပြရမှာကဘာသာရေးနဲ့ဖြစ်ဖြစ်စစ်စစ်လုပ်ခရမယ်။အိမ်မဆိုမတတ်တဲ့စိတ်အနှောင့်အယှက်ဖြစ်စရာအကြောင်းတရားတွေပေါပေါက်တတ်တယ်။ဒါကြောင့်ကယူဆိုင်ပေးဖို့ဆံမြတ်တာရက်ခံတယ်။ဂျာမာရေးကန်စာတာမှာအစာရင်အဆုတ်ရောင်းတာလေထိုးတာအထုကယူဆိုင်ပေးပါ။ဂျာမာရေးအစာရင်လေထိုးတတိပြုတ်ပေးဖို့လိုအပ်မယ်။မညော်လည်းပဲစေယုံစေကံကုသမှုခံယူရတာစေယုံစေကံတိုက်ရောက်ကုသခံရတာတွေကြောင့်တွေးဖို့ဇာတာကံကြမှာကျုံနက်ခတ်တွေပေါ်ပြနေတဲ့အတွက်ကယူဆိုင်ပေးဖို့ဆာရပေးတယ်မဲ့အပရိသတ်ထရီရှင်လေးကိုစာမြတ်တာရက်ခါဖျားစေအဲတမီးစာရေးအောင်မြင်မယ်နှလုံးသားရေးစာတာတွေကောင်းမွန်မယ်တယောက်နဲ့တယောက်ရှင်းရှင်းမြတ်တာများတာတယောက်နဲ့တယောက်မြတ်တာရေးရင်ခံတာရှင်းရှင်းမြတ်တာတရားကောင်းမွန်မှာကတော့ပြိုရွယ်ငယ်ရွယ်သူတို့ရဲ့တဲ့နလာပါတနည်းအတွက်ကန်စာတာကောင်းပါလေအိမ်နောင်ရှင်များအဖို့ကလည်းမတင်မမြတ်တဲ့ကိစ္စတွေအတင်းမြတ်လာပါမယ်နားလဲမှုလွယ်မာနေတဲ့ကိစ္စတွေတင်းမြတ်မယ်ကောင်းကျိုးထူးကြမယ်စီးပွားရေးလုပ်ငန်းမှာဆိုလို့ရှိရင်အလားကုန်တနည်းအားဖြင့်အိမ်ကြီးဝစ်စာလုပ်ငန်းစီးပွားတနည်းအားဖြင့်အိမ်တွင်းပရိဘောကကိစ္စတွေအိမ်တွင်းပရိဘောကလုပ်ငန်းတွေအောင်မြင်မယ်ကောင်းကျိုးထူးခြားလာမယ်ဧပြီလတလာလုံးပါမွေးနာတော်စာတာဧပြီလတရနေ့ကကိုတနင်္လာနေ့အဲ့တနင်္လာနေ့မှာမိမိရဲ့ကန်စာတာကံလေးကောင်းမအောင်မိမိနဲ့အိမ်ဖျားကိုပမုံနိုဆန်းနော်ပမုံကိုနိုဆန်းပြီးတော့နှုတ်စီဆန်းပြီးတော့ကတ်တဲ့ပမုံနိုဆန်းတစ်ခွက်တစ်ဖလာနေအိမ်ဖျားကိုစွန်းတော်ကတ်လို့ဖွေးပေးပါဆရာကြီးဧပြီလတရတူရှိရတူလူလို့ရသလားလူပါခင်ဗျနော်တရနေ့ရှိရနေ့စားတဲ့ဖြင့်တင်းညက်တယ်လို့လှုပ်ပေးလို့ရတယ်ဒါဆိုလို့ရှိရင်ဇာယီဧပြီလ3ပတ်4ပတ်လှုပ်လို့ရလားရတယ်လှုပ်ပေးပါကံထူးမယ်ကောင်းကျိုးထူးကြမယ်လုပ်ငန်းစီးပွားတွေဖြစ်ထွန်းမယ်အကျိုးပေးကိင္ကဏအောက်ဖြင့်ဇာတာဂျိုနက်ခတ်တွေကြီးလာမှာဆိုလို့ရှိရင်5ကိင္ကဏ9ကိင္ကဏ6ကိင္ကဏတို့ကအကျိုးထူးစေမယ်အနီရောင်အပြာရောင်အကျိုးထူးစေမယ်
ဧပြီလ15ရက်နောက်ပိုင်းလာဝက်ကနေစပြီးလာကုန်အတွင်းမှာအကြံစီရွယ်ချက်တွေအောင်မြင်မယ်ကောင်းကျိုးတို့ထူချပါလိမ့်မယ်လို့ရင်စာတာများတလုံးတဝပြေဝနိုင်ပါစေလို့ကျွန်တော်များပုံနဲ့တော်ပြီးတဲ့ဆရာရန်နိုင်ထွန်းရန်ကုန်မြို့တော်မှာအထူးဆုံးမကောင်းဆုတောင်းမြတ်တာဟုတ်တာပါလေဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမှာကအင်္ဂါသာသမီရဲ့ကံကြံမှာကံစာတာဟော့စတယ်လေးဖြစ်ပါတယ်ဧပြီလမှာပထမကံကောင်းသူပထမကံစာတာမြန်မာတော်ဆက်နေဒုတိယကအင်္ဂါလို့ဆက်ပြောခဲ့ပါတယ်ရှင်မအဖက်မိတ်ဆက်စကားမှာဆက်ပြောခဲ့တယ်ဧပြီလမှာဒုတိယကံစာတာကံကောင်းသူများလောရင်စာတာပြေဝါစွာနဲ့ကြံတိုင်းစီတာအထမြောက်အောင်မြင်မယ်အင်္ဂါသာသမီခမညာစီပွားရေးရှောင်းရေးဝယ်ရေးစံမှုလုပ်ငန်းစီပွားရက်တွေနဲ့ပတ်သက်ပြီးတော့တတ်မှုထူးခြားမယ်လုပ်ငန်းရေးပိုင်းရှောင်းရေးဝယ်ရေးကိစ္စရေးပိုင်းနဲ့မှာအောင်မြင်မယ်လောင်စာစီရောင်းဝယ်ရေးလက်စစ်လုပ်ငန်းစီးပွားကောင်းကျိုးထူးခြားမယ်နည်းနည်းလေးတတိပြုပြရပါကကျားမရင်းနဲ့ပတ်သက်ပြီးတော့သွေးထွက်တန်ယူအနာတရကြုံတွေ့ရတတ်လို့ဂရုစိုက်ပေးဖို့စာအနေနဲ့မြတ်တာရက်ခံတယ်မိတ်ဆွေတို့မိတ်ဆွေတွေလူလိတ်လူများတွေနဲ့ကြုံတွေ့ရတတ်တယ်ကိုဘကစိတ်ရင်းနဲ့ပုံကြီးပေးလိုက်တန်ငတ်ကျမိတ်ဆွေသစ္စာဖောက်တာတုံရတတ်တယ်တန်ရဖြစ်မိမိရဲ့ဥစ္စာပစ္စည်းငွေကြေးဒုက္ခပေးတတ်တယ်အိမ်တော်တယ်များအဖို့အိမ်တော်ကြီးဝေးကွာနေတဲ့သူတွေပေါင်းသီးဟာလာပေါင်းချင်းပေါင်းစီချင်းအကျိုးထိုးချက်တို့ကြုံပေးမယ်နည်းနည်းလေးတရီထားပြရမှာကနည်းနည်းလေးမင်းနေအင်္ဂါတတ်တော်စားပေးတာစိတ်ပတိစိတ်တာအဋ္ဌထကလေးတွေဝင်လာလေးတွေလောက်ပေးဖို့လွတ်မယ်မင်္ဂလာပါလိုင်းရရှယ်ပေးတဲ့မိတ်ဆွေများကိုကျေးဇူးတင်ပါတယ်เนาะလိုက်လေးတွေရှယ်လေးတွေအားပေးတဲ့သမင်းရှင်များကိုလည်းသာမန်အထူးကျေးဇူးတင်ပါတယ်နောက်စိတ်ပန်းလူပန်းဖြစ်နေတယ်ဘာလို့လဲပင်ပန်းမှုနဲ့လည်းများနေတယ်နည်းနည်းလေးစိတ်ပန်းလူပန်းဖြစ်နေတဲ့အတွက်အပန်းဖြေတာအနာယူတာလို့အပ်ပါတယ်ဂျာမကြီးစာတာဥကောင်းနဲ့ပတ်သက်ပြီးဂျာမကြီးနနကယူဆိုင်ပေးပါတွတ်ထွက်သားယူပိုင်းနဲ့ကောင်းအောင်ကောင်းခဲ့ပိုင်းကြီးအထုကယူဆိုင်ပေးမယ်တွတ်ထွက်သားယူမတ်တော်တစားထိကိုက်တိုင်ရဖြစ်တာတတိပြုတ်ပေးပါဧပြီလ17ရက်ကနေဧပြီလတင်ချက်အခါရဲ့18 19ပိုင်းကညနေဧပြီလ10ရက်ကျော်အထက်17ကနေ20ရက်ကြားအလယ်ကာလအကောင်းဆုံးမပေးဘူးပထမဧပြီလ10ရက်မှ10ရက်အတွင်းဧပြီလ22ရက်ကနေဧပြီလ30လကုန်အတွင်းပထမ10ရက်နောက်တတိယ10ရက်အကျိုးပေးမယ်အလယ်10ရက်ကတော့နည်းနည်းလေးအင်္ဂါသာသမီကကြိုးဆိုင်ပေးဖို့စာမြတ်တာရက်ခံဖျားစီနော်နည်းနည်းလေးတန်ငင်းလေသာသမီးချာတာပရိသာသမီးရောက်ကိုရှောင်ကျင်ပေးပါမတိမမြတ်ဖြစ်ရတတ်ပါတယ်စိတ်ကိုနည်းနည်းထိမ့်ပေးပါအလောတကြီးမလုံးမအောင်ခယူးဆိုင်ရမယ်လက်မရေးထိုးတာစာကြိုစာတန်းချုပ်ဆိုတာတိုက်ခန်းတိုက်တာအဆောက်အုံအင်ချမ်းမြေဝယ်ယူတဲ့နေရာမှာစိတ်ထိမ့်ပေးပါဧပြီလလောမတိုက်တာအဆောက်အုံအင်ချမ်းမြေတို့အင်္ဂါသာသမီးဝယ်ယူလိုက်ရင်ဖန်ကံမှုတိကျမှုအကျိုးပြုခြင်းပြည်ပြည်ဝဝအကျိုးထူတွေဖြစ်တော်ပါလိမ့်မယ်မိမိရဲ့ကံစာတာလေးကောင်းစေလို့တဲ့အတွက်တလလုံးလုံးပေါ့နော်ဧပြီလ2ရက်နေ့ကလည်းအင်္ဂါလေးကြပဲ2ရက်9ရက်စသည်ဖြစ်နေပေါ့နော်ဟိုကောင်းကျိုးပေးမှာပေါ့ဧပြီလ2ရက်ကလေးဟာလား9ရက်10ရက်စသည်ဖြစ်အပတ်တိုင်းမှာမိမိမွေးနေ့အပတ်စဉ်လေးကိုရုံရုံကြည်ကြည်လေးဆရာအနေနဲ့တည့်ရယူနော်တည့်ရသိပေါ့နော်တည့်ရယူတပတ်ကများတဖလာများမိမိနေအိမ်ဖျားကိုကတ်လို့ပူဆော်ပေးပေးပါတည့်ရယူစွန့်ကပ်ပေးပေးမို့ဆရာအနေနဲ့မေတ္တာရက်ခံပါရစေအကျိုးပေးကာလအရောင်လေးစာမှာဆိုလို့ရှိရင်လိန်မော်ရောင်အဘရောင်တို့ကောင်းကျိုးထူးစေမယ်အကျိုးဖြစ်စေမယ်။နည်းနည်းလေးသတိထားပေးရမှာကမိတ်ဆွေတန်ခါချင်းတို့ရဲ့သစ္စာဖောက်ခြင်းကိုကြုံတွေ့ရတတ်လို့သတိဖြုတ်ပေးမယ်။နှစ်ကိန်းရနဲ့လေးကနဲ့၆ကနဲ့များအကျိုးပေးပါမယ်။အကျိုးဖြစ်စေမယ်။အနောက်ဖက်အနောက်ရဲ့ဆူဆူအနောက်ပိုင်းအနောက်ဖက်ချမ်းအနောက်ဖက်တို့သွားရလာတာခရုဆိုင်ပေးပါ။ဟိုကောင်းနဲ့သူခရုဆိုင်ရမယ်။ကောင်းအောင်ကောင်းခဲ့တိကအနာတသူချတာယုတ်တရေပြုတ်ပေဖို့စာမျက်တာလည်းခနဲ့ပြိုးရွယ်ငယ်ရွယ်သူတို့ရဲ့အရှိစန်းစာတာကောင်းမယ်မိမိစိတ်နှလုံးကနေရှစ်ခင်သူစုံမတ်သူမေတ္တာတောင့်ဝဲသူမိမိအတွက်အိမ်နောက်ဘက်ကောင်းဖူစာကောင်းသူကြုံပေးရမယ်အကျိုးပေးသူတို့လည်းစုံပေးပါလိမ့်မယ်စ
ဆရာအနေနဲ့တရရိုးတပတ်ကံများကတ္တုပူဇော်တာလေးကိုရုံရုံကြည်ကြည်ကတ္တုပူဇော်ပေးပေးပါလို့ဆရာအနေနဲ့ဒီနေရာကလေးမြတ်တော်ရက်ခံပါစေမင်္ဂလာပါအင်္ဂါသောမြတ်အားလုံးကိုယ်စိတ်ညဖြာကျမ်းမာချမ်းသာတော်မူကြပါစေလို့ဆရာအနေနဲ့အထူးဆုမွန်ကောင်းဆုတောင်းမြတ်တာဖို့တာအပ်ပါတယ်ဆရာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးပါမှာကဒေါက်တာကုသားသမီးများရဲ့ကံကြမ်းမာကန်ဆာတာဟော့စတယ်နေဖြစ်ပါလေလမ်းရှက်ပြီးတဲ့မိတ်ဆွေများကျေးဇူးတင်ပါတယ်ဗုဒ္ဓဟူသားသမီးများဆရာရဲ့မိတ်ဆွေများဆရာရဲ့ဒီကြောင့်မဲ့ဆိုလို့ရှိရင်ဆရာရဲ့ page ကို like ပေးထားတဲ့ဆရာရဲ့ page မှာရှိတဲ့ဗုဒ္ဓဟူသားသမီးများရောတိုက်ရိုက်ကြည့်ရှုနေတဲ့မိတ်ဆွေများရောဆွေမျိုးသားချင်းညီကောင်မတော်များခင်မရင်းနှီးသူမိတ်ဆွေများဟာလားဆရာရဲ့ဒီလေးလာပိုင်းဧပရလဟော့စတယ်လေးကိုနာတော့တဆင်ခွင့်ရအောင်လည်းရှက်ပြီးဖို့ဆရာအနေနဲ့မြတ်တာအထုရက်ခံပါတယ်နော်ဗုဒ္ဓဟူသားသမီးရဲ့ကန်ဆာတာဆက်ဆက်တာအခိုက်မှာပထမဒီပြောမဆလို့ရှင်14ရက်15ရက်ပထမတပတ်နှစ်ပတ်ခါဧပြီလ1ရက်ကနေ73 74အထိတောင်းနေ15 16ကနေလာကုန်ပိုင်းကလုံးဝဗုဒ္ဓဟူသားသမီးများအတွက်အဲပြောမဆလို့ရှင်အကျိုးမပြုဘူးခင်ဗျာဧပြီလပထမနှစ်ပတ်ကမေးကြည့်လုံငန်းရေးပိုင်းနဲ့အများကြီးအောင်မြင်မယ်ကုသကံတွေထူကြမယ်လုံငန်းရေးပိုင်းဆိုင်ရာတွေအကောင်းချိုးထုတ်မယ်အကြံစီတွေရည်ဝဲချက်တွေလှုပ်ဆောင်တဲ့ကိစ္စတွေအကျိုးထူးစေမယ်နန်းနေလေးတတိပြုရမှာခရူးဆိုင်ပေးရမှာကဇာအနေနဲ့စားတာဆက်ဆက်တာရေချောင်းခྱི་လေချောင်းခྱི་တွားတာလာတာခရူးဆိုင်ရမယ်ကုံချောင်းပြဿနာမရှိဘုဒ္ဓဟူသားများရေသွားလို့ရှိရင်ရေပေးအန်တဲ့ကြုံတာတနည်းအားဖြင့်လေရင်ခྱི་လေချောင်းခྱི་အန်တဲ့ကြုံရတတ်တယ်သွေးထွက်တာရောအနာတရထိခိုက်ကြံရတော့တတိပြုရမယ်ဂျာမိုင်းစာတမဆိုရင်ခါကိုက်ခါနာခါယုခါစက်အထုကရုပ်ဆိုင်ပြေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါရစေအောင်မြင်မယ်ကံစာတာဆက်ဆက်တာအခိုင်မှဆိုရင်ရည်ဝဲချက်ရင်မှန်းချက်တို့ဖြစ်ထွက်မယ်အခုဆရာအနေနဲ့စာတာဂျုံနတ်ခတ်တွေဆက်ဆက်တာအခိုင်မှဗုဒ္ဓဟူသားသမီးများမမြောင်လည်းပဲအိမ်တော်ရေပရိပခကြုံရတတ်တယ်သူတပါးစကားကြောင့်တဏှာဖြစ်အမှုခင်းကိစ္စရဲ့ကြောင့်ငွေကြေးပြဿနာကြောင့်ဇနီးမောင်နဲ့ဖင်ရပါမခေါ်မပြောတဲ့အနေထားထဲပေါပေါသွားတတ်ပါဒါကြောင့်အထုကရုပ်ဆိုင်ပေးဖို့ဆရာမြတ်တာရက်ခတ်တယ်သူတပါးကြောင့်သူတပါးစကားကြောင့်ဇကအရှိတဲ့များတာအထုတရီထားရပါမယ်အိုအိမ်ချမ်းမြေတိုက်တာအဆောက်အုံတို့နဲ့ပတ်သက်တဲ့စရွယ်စာတမ်းကိစ္စရက်တွေရင်ဆိုင်ရတတ်တဲ့ရောင်မဝယ်မကိစ္စတတိပြုပိဖို့တတိထားပိဖို့ဆရာနေနဲ့မြတ်တာရက်ခတ်တန်ငင်းတွေသားသမီးစက်နေသားသမီးတို့လည်းမတင်မမြတ်ဖြစ်ရတာတန်ငင်းတွေသားသမီးစက်နေသားသမီးရံကိုရှောင်ပေးပါလို့ဆရာနေနဲ့မြတ်တာရက်ခတ်တယ်ဗုဒ္ဓဟူသားသမီးခမဧပြီလလေးလပိုင်းဧပြီလမှာကံကောင်းခြင်းကံပွေးခြင်းဖြစ်စေဖို့မောင်တီတောက်တပ်ပွဲကတ်တို့ပါမန္တလေးအခေါ်မောင်တီတောက်ရန်ကုန်အခေါ်ကတော့နန်းချီတောက်ဟာလားနန်းချီတောက်လို့လည်းခေါ်ပါတယ်နောက်ဒါလေးလှုပ်ပေးပါလို့ဆရာမြတ်တာရက်ခံပါရစေနောက်တစ်ပတ်ကမိမိရဲ့လုံငါကံကံတို့အတွက်ဆုတောင်းမြတ်တာပို့ပြီးလှုပ်ပေးပါတတ်တတ်တော့နန်းချီတောက်လည်းလှုပ်လို့ရတယ်မောင်တီတောက်ပဲခေါ်ဖို့ပေါ့နော်အတူတူပဲပေါ့နော်တတ်တလို့လည်းလူလို့ရတယ်။တာငါလည်းလည်းလူလို့ရတယ်။ဟာလား၊နာကျေတော့ငါဖန်နဲ့တို့၊ချက်သားနဲ့တို့ကြပါလေ။နော်။ကတ်လို့ပို့ဆော့ပေးပေးပါ။ဘုံကံ၊လုံငန်း၊စီးပွားအောင်မြင်မယ်။အကြံစီကောင်းချောဖြစ်မယ်။နည်းနည်းလေးတောင်ပတ်၊တောင်ပတ်ဆန့်၊တောင်ရက်ကိုသွားတာလာတာခရုဆိုင်ပေးဖို့ဆံမြတ်တာရခန့်နဲ့အဖြူရောင်၊လိန်မောင်ရောင်အကျိုးပေးစေမယ်။အလုံငန်းတို့ဖြစ်မယ်။စီးပွားရေးလုံငန်းမှာဆိုလို့ရှိရင်စာတာဆက်ဆက်တာမှာဆိုလို့ရှိရင်စာရေးကရိယာ၊စာတောက်ကုန်၊ရေထွက်ကုန်ဖြစ်စေကောင်းချိုထူးစေမယ်ရောင်းအားဝယ်အားလုပ်ငန်းစီးပွားတို့တက်မှုထူးခြားမယ်ကောင်းချိုတို့ဖြတ်ထုတ်ဖို့ဆရာအနေနဲ့တွေးမြတ်ထားပါလေဘုဒ္ဓဟူသားသမီးများလောရင်စံတာများတလုံးတဝပြေဝနိုင်ပါစေလို့ဆရာအနေနဲ့အထုဆုံးမကဆုတောင်းမြတ်တာပို့သပါပါမင်္ဂလာပါဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟော့ပြောက်ပေးပါမှာကဂျာတာပရိသတ်သမီးကံကြမ္မာကန်ဆာတာဟော့စတယ်လေးဖြတ်ပါလေမင်္ဂလာပါဂျာတာပရိသတ်သမီးခလာလေးလာပိုင်းမှာပထမ3ဖက်လုံးဝအစင်မပြေဘူးနောက်ဆုံးလေးလာပိုင်း20ရက်ကျော်လာကုန်ပိုင်းတစ်ချက်ပဲဂျာတာပရိသတ်သမီးအတွက်အကျိုးပြုစေမယ်အကျိုးပေးစေမယ်အကျိုးထူးခြားမယ်ကောင်းကျိုးဖြစ်မယ်နည်းနည်းလေးစားနေတဲ့စာတာဆက်ဆက်တာငွေကြေးကိစ္စရက်တွေအောင်မြင်မယ်အကျိုးမီကိစ္စတွေရာသိမ့်ရာထိုက်ထားတာပြောဆိုထားတဲ့ကိစ္စရက်တွေအောင်မြင်နိုင်မယ်
နည်းနည်းလေးတတိထားမှာကကြာတာဖေးသားမြတ်ခဏတနင်္လာသားသမီးအင်္ဂါသားသမီးလို့နဲ့မတိမမြတ်မရှိမငါဖျက်တယ်တဲ့အိမ်ထဲတန်မီသားစုတဲ့ပြောမဆိုဆွေမျိုးသားချင်းမောင်နှမတန်းဝိုင်းရင်းပြုံမိတ်ဆွေတန်ငယ်ချင်းတို့နဲ့ကိုပြတ်တနာအလိုလိုပေါက်ပေါက်တတ်တယ်မပြောဘူးပြောတယ်မဟုတ်ဘူးဟုတ်တယ်ဇကားရှိတယ်ဇကားအကြောင်းတရားအပျော်ကနေအပြက်ဖြတ်သွားတတ်တယ်ပြောဝဲစားညာအညာနဲ့ခရီးဖျားဖို့သွားလာတဲ့အချိန်သွားလာတဲ့အခိုက်အတန့်မှာအထုကယူစိုက်ပေးဖို့ဆရာမြတ်တာရက်ခတ်တယ်မလိုလားအဖက်နဲ့စေတနာမလုံမအောင်စကားမလုံအောင်တတိထားပေးဖို့တတိပြုတ်ပေးဖို့လိုအပ်တယ်ဒီလေးလားပါဧပရလပထမပတ်ဒုတိယပတ်တတိယပတ်အကျုံးမပေးဘူးအစင်မပေးဘူးအကြအတဲတွေချင်းဆာရမယ်ဘေးဆိုးညာဆိုးအန်လေဆိုးနေတယ်ကြုံတွေရတတ်တယ်အခက်ခဲရင်ဆိုင်ဖြစ်ရှင်ရခိုင်းနေကြုံတရားဖို့ရှိနေတယ်။ဒါကြောင့်ကန်စာတာပိုင်းကန်နေနေတယ်။စာတာကငါပတ်သက်ပြီးတော့ကန်စာတာကမကောင်းဘူး။နည်းနည်းလေးအနောက်ချက်ကလေးတွေကြုံပေးနေတဲ့စိတ်အနောက်ချက်တွေကြုံတရားတတ်ပါလေ။ဆရာအနေနဲ့ကန်ချာမှာကန်စာတာဆက်ဆက်တာအခိုင်မှာဆိုလို့ရှိရင်ဂျာမားရေးစာတာဂျာမားရေးအကန့်ကာလဂျာမားရေးမှာရှေတောင်းတဲ့လက်လက်နဲ့ရှေတောက်အထုကယူဆက်ပေးပါရှေတောက်ကြိုက်တာလက်ကြိုက်တာလက်ညောင်းကြကြိုက်ခဲတာဒီကြာတာပြေးသားတဲ့ကယူဆိုင်ပေးဖို့တတိထားပေးဖို့လိုအပ်ပါတယ်မလိုလားအပတ်နဲ့မြောက်ဖက်မြောက်ဖက်ချာမြောက်ရဲ့ဆုဆုံမြောက်ဖက်ကိုသွားရလာတာကယူဆိုင်ပေးပါရန်လိုတာရန်မူတာတုံရတတ်တဲ့တရိစ္ဆာန်တရဝါတို့ရဲ့ကြိုက်ခဲခြင်းငါခြင်းမှုအန်တယ်ပေးရမယ်ခံစားကိန်ကြုံရရခင်ရှိတဲ့အတွက်ကယူဆိုင်ပေးဖို့စာနေနဲ့မေတ္တာရခပါရစေကံကြမ္မာကံစားတာမကောင်းတော့အနောက်ဆက်ပင်းစင်ဝေးဖို့လုံငန်းရေးပိုင်းစီပွားရေးပိုင်းတို့အောင်မြင်စေလိုတဲ့အတွက်ငါးကြော်နဲ့ထမင်းစီစံကတ်လို့ပြေးပေးပါငါးကြော်ပေါ့ဗျာနော်ငါးကြော်ထမင်းစီစံမိမိနဲ့ဤဖျားကိုကတ်လို့ပို့ဆောင်ပြေးပေးပါကတ်လို့တဲ့အခါမှာစုတောင်းရင်မေတ္တာပို့ရင်ဒိဋ္ဌံပြုရင်လောရာစတာလေးတွေစုတောင်းလက်ပါမေတ္တာပို့အဒိဋ္ဌံပြုပါလို့ဆရာလေးနဲ့ထပ်လာပြီးတော့မှာကြပါစေစိတ်ကူးစိတ်တအကြစီရည်ရွယ်ချက်များအောင်မြင်ပါလိမ့်မယ်အထာမြောက်မယ်အိမ်ဆောက်ကုန်ပစ္စည်းတွေစောင့်လို့ရနေပဲစောင့်လို့ရအခန်းကဏ္ဍပိုင်းနဲ့အများကြီးအောင်မြင်လာပါလိမ့်မယ်အိမ်တော်ရှင်များအဖို့အိမ်တော်ရေးသားရမယ်ပြုတ်ရငယ်ရွယ်သူမှာနက်နက်လေးစိတ်တန်တရားများတာဒီစိတ်တဟာရာဟလာထွေးပါဒီဖြစ်တတ်တယ်ငါတကယ်သူ့ဘောရှစ်တာလားသူ့ကောမရှစ်တာလားဝေခွဲများတာတန်တရားများတာဒီပြုတ်ရသူငယ်ရွယ်သူကယူဆိုင်ပြရမယ်ဗျနော်ကြောင့်မဆိုပြုတ်ရသူငယ်ရွယ်သူလေးတွေဟလာမိမိရဲ့အရှိနှလုံးသားမှာပြုတ်ကြီးပြုတ်ရလူငယ်တွေကယူဆိုင်ပေးပါနော်တကယ်ကိုနှစ်နှစ်ကကရှင်းရှင်းမြတ်တာဖြစ်မှဖြစ်စဆက်ပြီးမှမေတ္တာကြီးကိုပြောမဆိုလို့ရှင်အဖြေတောင်းဆိုတာအဖြေပေးတာတို့စောင့်ရတဲ့မှာလေလန်လွင်ဟလာဘယ်လင်းတကူလက်ခံတာမျိုးမလုပ်ရဘူးခင်ဗျာစမ်းစစ်ရအောင်မယ်နည်းနည်းလေးအရှိကန်စတာကန်ခေနေတယ်လို့ဆရာပြောပါတယ်နော်ဟောကိန်းဒီမှာမှာချပါရစေအကျိုးပေးကိင္ကနအဖြစ်တိတ်ကိင္ကနအိုးကနတုံညာကနတို့အကျိုးထုစေပါမယ်ကောင်းကျိုးတို့ထုမယ်အရှောင်းကာလအဖြစ်အစိမ်းရောင်အနှီရောင်တို့အကျိုးပေးပါလိမ့်မယ်လုံရဲ့စာတာများတလုံးတဝပြေပါနိုင်ကြပါစေလုပ်ငန်းကံရစီပွားလက်လက်ပါများပေါများနိုင်ကြပါစေလို့ဆုံးမကောင်းဆုံးတောင်းမြတ်တာဖုတာအပ်ပါရဲ့ကြာသာပရိသတ်များအောင်မြင်နိုင်ကြပါစေကံတို့လက်တို့ဖွင့်ပါစေနော်ဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်နေနံကားတော့တောက်ကြသားသမီးကံကြမ္မာကန်စာတာဟော့စတန်နေဖြစ်ပါတယ်တောက်ကြသားသမီးခဏ2024ဧပြီလတလလုံးလေးနေ့မှာအလွယ်လွယ်အချော့ချော့ဖြစ်တတ်တယ်ဗျပစ္စည်းအထာမာတာရှာမတွေ့တာသားသမီးတန်ငယ်ချင်းမိတ်ဆွေတွေစိုးရင်ပူပန်ရတာတွေမကောင်းတဲ့သတင်းစကားတွေကြားသိပြီးတော့စိတ်ထိခိုက်ရတာတွေကြောင့်ပြရတတ်တယ်ဒါကြောင့်ခရူးဆိုင်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခဗျာစေအစုံနှလုံး၆စုံရင်ကျက်တတိထားရမယ်ဟလာတက်လိုက်ချောင်းနေခယူးဆိုင်ပေးပါအစာမတဲတာကြုံညာတက်တယ်သူညာကျွေးတာမွေးတာအစာတောက်တတိထားဖြစ်စားတောက်တက်တယ်အစာတောက်တဲ့နေရာမှာစင်စာချင်းချိန်ပြီးတော့ခယူးဆိုင်ရမယ်မတဲတာတနည်းအားဖြင့်ကြာမကြီးနဲ့မညွညက်တာကြာမကြီးစာတာနဲ့ပတ်သက်ပြီးကန့်နိုင်တာလေးကြုံရရတက်လို့ခယူးဆိုင်ပေးပါမိမိရဲ့ကန့်ချာမှာကန့်စာတာလေးတွေကောင်းမွန်စေချင်တဲ့အတွက်အင်းမိမမလိုတဲ့အသွန်ဆောင်ပစ္စည်းဆောင်မယ်ဝိစာအင်းကြီးပစ္စည်းပစ္စလက်ဆောင်ပေးပေးပါကန်စာတာပိုင်းကနိုင်နေတာလေးတွေကန်မြန်လာလိုက်မယ်ဆရာအနေနဲ့စာတာဆက်ဆက်တာဓကူလနောက်ပိုင်းဆိုလို့ရှိရင်ဒီကဆုံနေရောမှာတောက်ချသားတွေကန်ပွင့်လာမယ်လုပ်ငန်းရေးပိုင်းဆိုင်ရာအောင်မြင်လာအဲ့ဒေါ်လာစာတာပိုင်းကဒီလေးလာပိုင်းဧပြီလတလအလဲလဲချော့ချော့ကျွေးရကိန်းရပါပါဝင်နေတယ်
တနည်းအားဖြင့်ကြိုးတာကြိုးစားတာတိုင်းထည့်ရတော့ဖြစ်နေတာဝင်းကျေကိစ္စရတီတော့ရောင်းရွယ်ရကိစ္စတွေတတိထားရမယ်ဖဲပြောင်းနဲ့တနည်းအားဖြင့်ရင်းနှီးကုန်ပစ္စည်းစားစီဆေးဝါးလက်လွတ်စပတ်မလုံမအောင်တတိပြုရမယ်တနည်းအားဖြင့်စိတ်သွားတိုင်းကိုယ်မှာသွားဖို့ဖြစ်နေတယ်ဒါကြောင့်တောက်ကြတောက်မြဒီလေးလပိုင်းတလာလုံးမှာလောက်တာကင်တာလေးတွေအလွယ်လွယ်အစောစောဖြစ်ကိန်းခန်းမှာပါတဲ့အတွက်ပါဝင်နေသူဖြစ်တဲ့အတွက်ကယူဆိုင်ပေးဖို့တတိထားပေးဖို့တတိပြုဖို့ဆရာအနေနဲ့အထုမေတ္တာရက်ခံပြားစေလေလာပိုင်ဧပရလမိမိမွေးနာတော့မိမိမွေးနာတော့တောက်ကြနေမြအုံထမဲကတ်လို့ပူစော်ဖေးဖေးပါလို့ဆရာအနေနဲ့ဒီနေရာကနေမေတ္တာရက်ခံပြားစေအုံထမဲတပါကများကတ်လို့ပူစော်ဖေးဖေးပါဂျာမိုင်းစာတာပိုင်နဲ့အထုနဲ့နဲ့လေးကယူဆိုင်ပေးရမယ်အခုဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်အနောက်ဖက်အနောက်ရှာအနောက်ပိုင်းသွားရလာတာတတိပြုဖေးပါကယူဆိုင်ပေးပါအရှိစာတာကောင်းတယ်အိမ်နောင်ကြီးသားရတယ်သာသမီရဏစိပစာတာတနည်းအားဖြင့်ရွှေငွေလောက်ရဏဖွင့်တာတွေကြုံတွေ့ရခိုင်းနေပေါက်ပေါက်မယ်တနည်းအားဖြင့်အော်သင်းစရာလေးတွေလည်းကြုံတွေ့မယ်ကုသိုလ်ကံလေးတွေလည်းတတ်မှုထုတ်မယ်မမျော်လင့်ပဲအလူအတတ်လုံးမိတာမမျော်လင့်ပဲဘာသာရေးကောင်းကျိုးလေးတွေဖြစ်ထွန်းသွားတာကောင်းကျိုးစိပတွေဖြစ်မြောက်သွားတာတွေကြုံတွေ့လာပါလိမ့်မယ်ကောင်းကျိုးထူးခြားမှုကြုံတွေ့ဆော်ပြရပါလိမ့်မယ်နော်အကျိုးပေးကိင္ကနာအဖြစ်စာတာဆက်ဆက်တာ၃ကိင္ကနာ9ကိင္ကနာ10ကိင္ကနာအကျိုးပေးမယ်၃ကိင္ကနာ9ကိင္ကနာ10ကိင္ကနာအကျိုးပြုမယ်အရောင်တို့အဖြစ်ဆိုလို့ရှိရင်အဖြူရောင်အဝါရောင်အကျိုးပေးပါလိမ့်မယ်ကောင်းကျိုးဖြစ်ထွန်းပါမယ်နော်နည်းနည်းလေးစိတ်ရှည်သီးခံပြီးဆောင်ရပေးရမယ်မိမိနေအိမ်မှာဖျားပန်းကတ်လို့ပူစော်တာဖျားတရားတော့ပေးတာပန်းရချာစင်မီကတ်တာအရှိအယံထက်နေညမပြတ်မကွက်ဆောင်ရပေးပါဘာဖြစ်လို့လဲဆိုတော့ပလာလုံးလုံးကအလွဲလွဲအစော်စော်အတင်းဆောင်နေကြုံတွေ့ရတတ်တယ်တလာလုံးလုံးရက်သုံးဆက်တော့အတွက်မှာတလာလုံးလုံးမှာ3 5ရက်ပဲကံကောင်းပြီးတော့တလာလုံးလုံးမှာရပေါင်း20 25ရက်လောက်ကစားတာစိတ်အနောက်ချက်ဖြစ်တတ်တယ်ကံနှိမ့်တတ်တယ်ပေါ့ဗျာလောင်ကစားဆိုတော့အချုံမပုံနှလုံးသုံးလုံးချက်ဒီဘလုံးမှကံစားလက်ဆန်းကမလိုက်တတ်ဘူးကံလက်ပိတ်ညာလက်ပိတ်တွေဖြစ်တတ်တယ်ညာလက်ပိတ်ဆိုညာကောင်းနေပေါ်မှာလာတာလက်ပိတ်တာကလုပ်ငန်းစီးပွားတွေရောင်ရွေးဝဲကုန်ရောင်းကုန်ပစ္စည်းတွေဒါကြောင့်တောက်ကြသားသမီးတွေခရူးဆိုင်ပေးဖို့ဆရာအနေနဲ့အထုမြတ်တာရက်ခပြားစေမင်္ဂလာပါတောက်ကြသားသမီးများအောင်ထမေမိမိတို့နေအိမ်ဖျားကိုကတ်လို့ပူဆော်ပေးခြင်းအဖြစ်လက်လာပါစီပါများအောင်မြမစေလို့ရင်းစံတာများတစ်လုံးတစ်ပါးပြေဝပါစေလို့ကျွန်တော်များပုံနဲ့တော်ပေးရစာရတိုင်းထမအထုဆုံးမကောင်းစုတော်မြတ်တာပို့တာအပ်ပါလေမင်္ဂလာပါ2024လေးလပိုင်းဧပြီလမှာတလာလုံးလုံးမှာကန်ထူးရှင်သည်စနေသားသမီးဖတ်ပထမကံထူးရှင်များဖြစ်တယ်စနေသားသမီးလုံရင်စံတာတို့ပြေဝမယ်အမျော်လင်ပတ်တိုက်တာအင်ချမ်းကြီးကားဆက်ရင်ဝယ်ယူခြင်းပိုင်စားခြင်းအောင်မြင်ခြင်းဖြစ်ထွန်းမယ်မမျော်လင်ပတ်နဲ့တကူကြီးဖရာပူမြော်ရတာဖရာခုထွက်ခွာရတာတွေကြုံညာတတ်တယ်တနည်းအားဖြင့်အမှုခင်းကိစ္စတွေရှုံတော့မဲ့ဆဲဆဲတို့အောင်းနိုင်မယ်တိမ်ဝဲတိမ်လွတ်ဖြစ်နေတဲ့ကိစ္စတွေလည်းအောင်မြင်သွားမယ်။ဂယုဆရမှာကငွေကြေးကိစ္စတတိထားရမယ်။လက်လွတ်စပယ်ရှင်းကားတာလက်လွတ်စပယ်ဆောင်ရွက်တာမျိုးမလုပ်သင့်ဘူး။စေတနာနဲ့ဆောင်ရွက်တဲ့အချို့ကိစ္စတွေဟာဝေဖန်တာပါ။တနည်းအားဖြင့်အပြုဇဘောပြောဆိုခံရတာတွေကြုံညာတတ်တဲ့အတွက်စိတ်ကိုထိမ့်ပေးရ။အိမ်တော်ရေးစတာဆက်ဆက်တာအိမ်တော်ရေးနဲ့နဲ့လေးဇကားရှိတဲ့မတည်မမြတ်တဲ့ကြုံပြရတတ်တယ်။တနည်းအားဖြင့်မခေါ်မပြောပြောတာတနည်းအားဖြင့်မပြည့်မလဲဖြစ်တာထိတ်ခဏနဲ့ဘာမဟုတ်တဲ့ပြဿနာတိတ်တိတ်လေးကြောင့်အိမ်ဝဆင်းသွားမယ်လို့ဟာလားစိတ်ခေါ်တာတို့ရန်လူတာတို့ရမှုတာတို့ကြုံတွေ့ရကိင္ကမှာပါဝင်နေတဲ့အတွက်တစ်ချက်ကိုစိုက်ရမယ်။ကံစမ်းမဲ့ပေါက်တာကံထူတာလုပ်ငန်းစီးပွားတတ်တာလေးလပိုင်ဧပြီလရဲ့တရဖူဆောင်တဲ့စာတာရှင်ဟာစနေသားသမီးများဖြစ်တယ်စနေသားသမီးခင်ဗျာကြမ်းမိုက်နဲ့ပတ်သက်ပြီးသွားခတွဲနဲ့ပတ်သက်တာသတိထားရမယ်။စေယုံစေတံကြားတာသွားကြိုက်တာတခုံးရောင်တာသွားခတွဲနဲ့ပတ်သက်2024ခုနှစ်လေးလပိုင်းဧပြီလမှာစနေသားသမီးကံထိုးရှင်ဖြစ်တဲ့လုံရင်စံသားတွေပြေးဝမယ်ကုသိုလ်ကံထိုးကြမယ်ဧပြီလ9ရက်ကနေဧပြီလလာကုန်30ရက်အတွင်းမှာအကြံစီရွယ်ချက်တွေဖြစ်မြောက်မယ်လုံတိုင်းနဲ့ပတ်သက်ပြီးကောင်းကျိုးထုတ်မယ်နည်းနည်းလေးဒေါသစိတ်ကိုထိန်းရမယ်အရှုပ်ကိစ္စကစေတနာဝေဒနာဖြစ်ကိန်းနဲ့ကြုံတွေ့ရတတ်လို့တတိထားပေးပါမိမိအကြံစီတွေလုံတမ်းများကံတမ်းအောင်မြင်ဖို့အတွက်လုံငန်းရေးပိုင်းဆိုင်ရာကောက်အောင်ကြောက်ကြတပ်ကံကတ်လို့ပူဆော်ပေးပို့ဆံမြတ်တာရက်ခတ်တယ်
တောက်ကြောတပ်ပတ်ကံကတ်လို့ပူဆော်ပေးပေးပါလုပ်ငန်းရေးပိုင်းဆိုင်ရာကောင်းမယ်ကုသကံရင်းနဲ့ပတ်သက်ပြီးကောင်းစားမယ်သွားခတ်တွင်းနဲ့ပတ်သက်ပြီးနည်းနည်းလေးခရူးဆိုင်ပေးဖို့တတိပြုံးနိုင်ဖို့ဆရာမြတ်တာရက်ခါပြားစေသွားကြိုက်တာသွားနာတာသွားနဲ့ပတ်သက်ပြီးခရူးဆိုင်ပေးရမယ်ဒါလေးတစ်ချက်ဆရာနဲ့တပေါ်မကြဘူးခရူးဆိုင်ပေးဖို့ဆရာနေနဲ့မြတ်တာရက်ခါပြားစေနော်သွားကြိုက်တာသွားနာတာသွားခတ်တွင်းနဲ့ပတ်သက်ပြီးနည်းနည်းမကောင်းခရူးဆိုင်ပေးရလိမ့်မယ်နော်ကုသမှုခံယူရတာလေလုပ်ငန်းနဲ့ပတ်သက်ပြီးတော့ဆောက်လို့နေပဲကိစ္စရက်တွေအောင်မြင်မယ်ကောင်းကျိုးထူးခြားမယ်လုပ်ငန်းစစ်ပွားတက်မယ်ကုသိုလ်ကံစားတာတက်မှုထူးခြားမယ်မိမိရဲ့ကံစားတာကောင်းအေပရလာထဲမှာကြောက်ကြောက်တပကံကလူပူစော်တာဝေငါကျွေးမွေးတာကုသိုလ်ပြုတာတွေစောင့်ရပေးပေးပါကြောက်ကြောက်တပကံများကလူပူစော်ပေးပေးမယ်ဒါဆိုရင်လုပ်ငန်းရေးပိုင်းစစ်ပွားရေးပိုင်းနဲ့အောင်မြင်နိုင်မယ်အခက်အခဲတွေကျော်လွှားနိုင်မယ်လုပ်ငန်းရေးအဆင်ပြေမယ်အိမ်ကောင်ရတော့လည်းမတိမမြဖြစ်ရတတ်တယ်ဘာမဟုတ်တဲ့ပြဿနာတိတိလေးအကြီးကြီးစားချက်တတ်တယ်သာသမီတွေနေစာပြန်ဖြစ်ရတတ်တယ်သာသမီတွေစိတ်အနောက်ချက်ကြုံပြရတတ်လို့ခရူးဆိုင်ဖို့တတိပြုံးနိုင်ဖို့တတိထားပေးဖို့ဆရာနေနဲ့အထွတ်မြတ်တာရက်ခံပြားစေနော်ခလေသာသမီအားလုံးကိုစိတ်နှပြချမ်းမချမ်းသာစွာဖြင့်တွာလန်းတာလို့လာလန်းတာရပြီးဘေးရန်အန္တရာယ်ပူတန်များအားလုံးကင်းစင်ဝေးပါစေကုန်တတိ